လက်မထက်ရသေးဘူးသူမှလည်းကျွန်တော်ကဝေးနေတဲ့ခြားကြောင်တွေပြူနေနေမြင်ရတော့ဆွေးနေတယ်ဝေးနေတယ်ငါတို့နှစ်ယောက်ပြန်ဆုံးရင်မင်းရဲ့နာမဘသူကမှလည်းတွေးချင်ပါဘယ်တော့မှမွေးချင်ပါလို့လားလို့တဲ့ baby ပြင်းမြင်ပါစိတ်ထဲရှိတဲ့အတိုင်းခွင်ပြောမှာမင်းရဲ့သဘောတိုင်းအနေပေးမှာမင်းငါ့ကိုစိတ်တော့မချတာငါသိရဲ့ကောင်းမှလေးရဝေးနေတဲ့ချိန်တိုင်းမှာဒူခေါ်လေးပြောရင်လွမ်းပြင်းမဲ့ငါရဲ့မော်ရဲကြံခဲ့တဲ့မင်းလေးစင်ပြေလာလားဘာလို့ကပြောတဲ့စကားလေးတစ်လုံးပဲချင်မှာဆိုမြစ်တာပန်းလေးစိုက်ပြထားတဲ့ကိုပြန်လာရင်ညမ်းမလို့ပြောတဲ့စကားလေးမရသေးလားရင်ချိန်နေတွေ့ကကိုမရှိတော့စင်ရောပြေလာမင်းမရှိရဲ့ညတွေမှာအေးပြတယောက်ထဲလွမ်းနေတာမျိုးစိတ်ကူးနဲ့ချမ်းနေတာမျိုးနဲ့မိုးရွာတော့လွမ်းနေပါတို့မင်းလေးတို့တီးပါမလားမိုးအေးတဲ့အပြေနဲ့ရှောင်းမတော်ဘူးဝေးရောက်လေစိတ်ကူးတက်တာမျိုးတော့မတည်နဲ့နားလေပါမင်းပေးတော့မရှိနိုင်တဲ့ချိန်နောက်တစ်ယောက်ထားဖို့စိတ်တွေဖြောက်ဖို့ဘေးတင်းနဲ့တမိတ်တွေကောက်လို့တဲ့သူမကဖြစ်ပြောသေးတယ်မင်းကိုလွမ်းလို့ရက်တော့ရင်တော့ရက်ွက်တင်းမှရေရောသေးတယ်ဝေးရောက်လို့စောင့်နေသေးတယ်မင်းဆက်လာမဲ့အဝင်ကိုလေးလေဝေးနေတဲ့ချိန်တိုင်းမှာအတူတူပေါင်းပြီးပြောရင်လွမ်းပြည့်မဲ့ငါရဲ့မော်ရဲကြံခဲ့တဲ့မင်းလေးစင်ပြေပါမလားမရှိတဲ့လောက်ထိုင်ကြည့်လို့မင်းကိုငါညာတိုင်းလွှဲရတာမျိုးစီကလက်လေးလက်ကြတဲ့တယောက်တည်းညာတိုင်းလွှဲရတာမျိုးမရှိတဲ့ရက်ကနေသားလို့ငါရှိတဲ့ရက်မှာမိုးရီရောမသိလို့မင်းမပြီးကလက်ဒီလူကိုလက်တော့နေမင်းပေါ်တိုင်းငါမနာလေးလက်တပြေးပြေးတူကြီးသွားခဲ့ဒီကျတဲ့တင်းညာတွေမှာမင်းကိုလွှမ်းလို့မျက်ရည်ကျခဲ့လက်ပြောက်ပြီးအိမ်မရရင်ငါနေရလေးမောင်မဲလားမင်းလေးကိုစားဖို့နေတာလောက်တော့လောက်တဲ့ကောင်းပဲလေးပါဒီယောက်ျားရှောင်းပြမလားသစ္စာတွေကျွန်တော်ကြီးဆောင်ပေးပါရှင်ရည်မနောက်လေးပါမင်းသိချင်ရတဲ့ကြောင်လေးငါဒီယောက်စားလေးပါလေမရှိတဲ့ရက်လေးမှလာတူမရခဲ့မင်းလေးကိုသိပြီးရလို့ဒီတစ်ချင်းလေးငါရစ်ထားတဲ့ဝေး